ာလဲဗျာကျွန်တော်သွားမယ်လမ်းကဖယ်ပေးပါလို့အဲလုံးဝမဖယ်နိုင်ဘူးကွာလုံးဝမဖယ်နိုင်ဘူးမင်းကိုတွေ့ချင်လို့အကြည့်လို့တိတ်ဟန်ဆိုတဲ့ကောင်အဲဒီနေရာကနေမင်းကိုစောင့်နေတာကွာအဲမင်းကိုစောင့်နေတာအော်ဘယ်လိုလဲဘာကိစ္စရှိလို့လဲဗျာလို့အဲမတော်ရွာပြဆက်မှာခေါင်းဆောင်မင်းသားဖြစ်ဖို့အတွက်မင်းအလန်းနီနဲ့တုံးသွားတာကိုအဲ့ငါမသိဘူးမှတ်နေလားလင်းထူအဲ့ငါမသိဘူးမင်းမှတ်နေလားကွာအဲအောင်ဘာလေးပြောနေတာလဲဗျာချက်ပါလေအောင်လန်းနဲ့မသိဘူးအပေါ်လန်းနဲ့မသိပါဘူးပြီးတော့စပယ်ယာလည်းမလုပ်ဖို့ပါဘူးဗျာဟုတ်နော်တော်တော့ပါမင်းတတိကိုအတုံးချပြီအဲ့ဒီဇက်လန်းကိုမင်းဆရာရွှေ့သွားတာแกไม่ตีหูแม่นี่ล่ะกว่าเต็งหันตีเด้กว่าเอ้เต็งหันตีเด้อ๋อโหเต็งหันขะเมียสกาเรหลนลาบิยะเอ้หลนน่อบาเปียเลยกว่าเอ้หลนน่อบาเปียเลยกว่าเฮ้กองเนี่ยดูมิ้นแบกกะล่วนลาเดมี้โหมิ้นต้วยเนี่ยหญิ่งกินเมกว่ามิ้นเนี่ยงานเนี่ย2รอบတယောက်မရှိမှဒီမင်းကြီးမှာကွာဒီမင်းကြီးမှာတိမ်ဟံတိမ်ဟံမင်းဘာကြောင်တောင်နေလုံနေတာလဲကွာငါဖက်ကမိမင်းဘက်ကိုလွင့်အောင်ငါကဆက်လိုက်လဲမဆောက်တပ်ဘူးလေကွာဟဲ့ကောင်လေးသူမင်းယူကြောင်ယူကြောင်နဲ့မင်းဘာတိလျှောက်ပြောနေတာလဲကွာမင်းမှတ်ထားဖို့ကမင်းနဲ့ငါနဲ့ကြားမှာစီးတစ်ဖက်ခြားသွားပြီကွာစီးတစ်ဖက်ခြားသွားပြီအိုးသိန်းဟာအဲ့ဒီတချင်းကအာဇာနည်ဆိုတဲ့တချင်းမဟုတ်လားကွာမင်းဘာဖြစ်လို့တချင်းဆိုကြင်ရတာလဲလို့အဲ့တော့ကွာတော်မင်းမှတ်တာမင်းနဲ့ငါနဲ့ကြားမှာအခုကြောတာဖိသွားပြီကွာအဲ့ဒီကြိုးကိုမင်းကြော်ရင်ကြော်လာကြည့်ကြော်ရင်ကြော်လာကြည့်ငါဘက်ကိုရောက်ရင်ငါအကြောင်းသိရမယ်ကွာ။အော်။တိန်ဟံတိန်ဟံ။မင်းငါကိုချိန်ချောင်နေတာလား။ဟဲ့။မင်းကျူရန်ကိုကြော်ပြီးမင်းပဲရောက်ရင်မင်းငါကိုဘာလုပ်မှာလဲလို့ဟမ်။ဟဲ့။မင်းကိုလုံးကြီးနဲ့မကြော်နိုင်ပါဘူးလင်းထူရ။မကြော်နိုင်ပါဘူးကွာ။မကြော်နိုင်ရင်လည်းအောက်ကရှိုးလာမှာပေါ့ကွာ။အောက်ကရှိုးလာမယ်ဆိုရင်လည်းဒါကိုကြည့်လိုက်အောင်လေ။ဆမင်းတန်းကြီးပါလားကွာ။မင်းဘလို့လောက်တာလဲသိတာဒီကျိုးတဲ့အောက်ကငုံဝင်လာရင်မင်းဖုံးနေသွားမှာပေါ့ကွာလင်းထူးရအော်မင်းတော်ညစ်ပါပါလားကွာအေးတိန်ဟံဘာလဲကွာမင်းဘက်ကစာပြီးလှမ်းထားတဲ့ဒီထမိုင်တန်းကိုမြန်မြန်ဖြုတ်လိုက်စမ်းပါကွာလို့အေးပြင်းအောင်ပြင်းသေးတယ်တကယ်ချင်းရလုံးဝမဖြုတ်နိုင်ဘူးလုံးဝမဖြုတ်နိုင်ဘူးအော်ဒါဆိုမင်းကယောက်ျားမဟုတ်ဘူးလို့မင်းမတရားတာပဲဖြုတ်လိုက်စမ်းပါကွာဟဲ့ကောင်လင်းသူအချစ်နဲ့စစ်မှာတရားတာတွေမတရားတာတွေလုံးဝမသိဘူးကွာအဓိကမင်းငါဘက်ကိုမလာနိုင်အောင်အဲငါဒီတန်းကိုတန်းထားတာပဲဒါပဲကွာဒါပဲအော်ဒီလိုလားအေးဒီလိုပဲဟာကောင်းပြီလေမင်းကမဖြုတ်ဘူးဆိုရင်လင်းသူဆိုတဲ့ငါမဖြစ်ဖြစ်အောင်တော့ဖြုတ်ရမှာပေါ့ဟဲ့ကောင်လုံးဝမဖြုတ်နဲ့နော်လုံးဝမဖြုတ်နဲ့နော်ဟုတ်ပါမှာမဖြစ်ခြင်းမဟုတ်ဘူးဗျာလို့ကျွန်တော်ကလည်းပြတ်စွာမင်းသားပဲဖြစ်ခြင်းတော့ကိုသိမ့်ခံရတယ်။ဟုတ်လဲခမောင်မကျင်တတ်ဘူးဆိုရင်မြို့ကစားရေးဆရာနဲ့ပဲတွားဖြေရှင်းလိုက်ပါဗျာ။ကျွန်တော်ပြစ်စာလေးတွေရှိလို့တွားခွင့်ပြပါအောင်နော်ကိုသိမ့်ခံ။မင်းကြီးလည်းကတော့လုံးဝတွားခွင့်မပြဘူးကွာ။အဲလုံးဝတွားခွင့်မပြဘူးကွာ။အော်ပေါ့ကောင်းကောင်းပါပြီဒီလမ်းကမသွားရရင်လဲဟိုဘက်လမ်းကလှည့်သွားပါတော့မယ်ဗျာခွေအကြံကိုဝဲဦးသွားတယ်ကွာအဲမဟုတ်ပါဘူးလူအကြံကိုခွေဦးသွားတယ်လို့အဲ့ဒါလို့လှုပ်ဆန်းပါအဲ့ဒါလို့လှုပ်ဆန်းပါ